ก็บุรุษมีชีวิตหาลุงเนี่ยก็เจอบุรุษมีเจ้าสู่มีชีวิตลงเนี่ยแบบแล้วเราจ่ายแล้วจ่ายเลยสรุปว่าอะคือบูซ่าบูยองน่ะ3แย่3แย่เป็นยองอ่ะดีอ่ะป่ะเนาะအဓိကမမေကကျတော့ဗမာအစားတောင်းနဲ့ပတ်သက်ပြီးမမေကအရန်ကျွမ်းနေအဲ့လိုပေါ့အချက်ပြုတ်လဲရမ်းတော်တဲ့အမျိုးသမီးတဦးပေါ့အဲ့အဲ့တော့အရင်ကတည်းကဟိုပိုတို့စစ်ကူးထားတာလေးရရှိရပါတော့ဒီမြန်မာအစားတောင်းနဲ့ပတ်သက်ပြီးတော့ဒီ breakfast sign လေးအဲဖွင့်ကောင်းမလားပေါ့နော်ဗမာအဓိကကျွမ်းကျင်နေဆိုတော့အဲလုံမယ်ဆိုပြီးတော့မမေကိုလည်းစီယုံထားမမေကလည်းအေးဆိုလဲ sign လေးလောက်ကြမယ်ပေါ့နော်အဲ့လိုလေးပေါ့ဆိုင်လေးလုံးမဲ့ပစံလေးစူရင်းနဲ့စဉ်းစားနေနေဒီကိုဗစ်ကဖြစ်သွားအဓိကမဟုတ်ကြာပါပြီအဲ့ဆိုင်စဉ်းစားနေတာကတနစ်ကျော်လောက်ရှိပြီအဲ့လိုစိတ်ကူးပြီးတော့ပေါ့နော်စိတ်ကူးပြီးလောက်ကြမလားလုံးဝင်ကောင်းမလားဘယ်နှမလုံးမဲ့ဘာလေးရောင်းမလဲအဲ့လိုစိတ်ကူးနေရအဲဒါပေမဲ့အခုဒီကိုဗစ်ဖြစ်သွားတဲ့အချိန်ကြတော့တငယ်ချင်းတွေကလည်းဟိုအမေရဲ့လက်ရာကိုစားကျင်နေတငယ်ချင်းအဓိကတငယ်ချင်းတွေရဲ့ကောင်းမှုကြောင့်ပေါ့အမေပြောတာမြ мян ဆန်ဆန်ဖြစ်သွားသူတို့ကစားကြည့်နေအန်တီလက်ရစားကြည့်နေပေါ့နော်အန်တီမုတ်လေးပြင်ပေးပါအန်တီကျွေးပါဆိုတော့လေတငယ်ချင်းတွေကိုကျွေးနေအဲကျွေးတော့သူတို့ကအရန်ကြိုက်တယ်လို့ပြောတယ်တငယ်ချင်းတွေမလို့လားမသိဘူးအရန်ကြိုက်တယ်ရန်စားလို့ကောင်းတယ်ဆိုတာလေချီသူဟုတ်လို့လားတငယ်ချင်းတွေကိုဆိုတာအာသူကခဏကြာဟောရဲဟဲဟောရုံးကလူတွေကိုကျွေးကြည့်နေပေါ့နော်အဲ့လိုမုတ်လုတ်ပေးပါလားဆိုတော့အဲ့ဆိုကဲမုတ်လုတ်ပေးဟဲ့မုတ်လုတ်ပေးမထူငါရောင်းမယ်ဟဲ့ဆိုပြီးတော့တငယ်ချင်းတွေကိုစရောင်းတာပဲသူတို့ကလည်းစရောင်းကနေအားပေးတယ်အဲ့ဒါပွဲ20ပွဲ30အဲ့ဒါသူတို့စရောင်းရင်နောက်မှကေဒါဆိုတော့ဟိုတေချာလိုင်းပေါ်တင်ပြီးတော့တေချာရောင်းဟိုပေါ့နော်အဲ့လိုကိုလည်းနောက်တစ်ချိန်ဒီစိတ်ကူးထားတာဆိုင်လေးစိတ်ကူးထားတာဆိုတော့အဲမိတ်လေးလည်းရှာရင်းနဲ့စပြီးတော့စမ်းလုပ်ကြည့်ရအောင်ဆိုပြီးတော့ဘัวအမေကိုစီယုံပြီးတော့စမ်းပြီးလုပ်ကြည့်ရပါဟုတ်ဟုတ်အမေပြုံးကြတော့အမေနာမည်ပါဟုတ်မမေနာမည်ကခင်ပြုံးလိုင်းပေါ့နော်အခင်ပြုံးလိုင်းကိုပြုံးကိုယူပြီးတော့အဓိကဘัวတော့အမေကိုအရန်စနေကြစလိုက်နှောက်လိုက်ဆိုတော့အာမိုင်းဒီမှလည်းတစ်ချိန်လုံးအမေနာမည်နဲ့ဘိုလိုစဒီလိုစပြီးလို့ရှောက်ရှောက်တင်နေကြဆိုတော့အာဘိုပဲအဲ့နာမည်ပေးထားလိုက်တော့အမေပြုံးဆိုပြီးတော့အဲ့တချို့ကြလဲနံမလေးကဟိုဘัวအဲ့နံမလေးကြိုက်တယ်ဟောဆိုလေဗမာလဲစံနေကွာလို့ခေါ်ရတာလေးကလည်းမသိဘူးလို့အမေပြုံးဆိုတော့ကို့အမေမလို့လည်းဖြစ်မှာပေါ့နော်အဲ့လိုခေါ်လိုက်ရတာစိတ်ထဲမှာလေးဟိုအေးမြသလိုလိုစိတ်ချမ်းသာသလိုလိုခံစားရတော့လေအဲ့နံမလေးပေးလိုက်တော့ဟုတ်ဟုတ်ဒါဆိုလို့ရှိရင်ဒါဒီအခုချက်တဲ့မီးရှည်ကကြတော့အမေလက်ရပေါ့အမေပဲကို့နံမခံနံမခံအမေပဲကုန်တနာပါဒါပေမဲ့လို့မျိုးကဒီဆိုင်ဖွင့်လို့ရှိရင်တော့အခုကကြာတော့ဒီကိုဗစ်ကာလဆိုတော့အကူတွေခေါ်ရပေါ့နော်မရသေးဘူးမလာရဲကြသေးဘူးပေါ့နော်မနေရဲကြသေးဘူးဆိုတော့ဒီဆိုင်ဖွင့်လို့ရှိရင်အမြန်ဆုံးလဲဖွင့်အောင်ကြိုးစားပါမယ်လို့အဲဖွင့်ပြလို့ရှိရင်တော့တိတ်ပြီးတော့ထူထူကမလုပ်ရတော့ပေါ့လीနော်အခုကြာတော့ဒီတားမိ3ယောက်တည်းရှိရဆိုနည်းနည်းတော့ပင်ပန်းတယ်အဲအကြောင်းမလို့တပတ်မှာ2ရက်ဖယ်ကျောင်းတော့မယ်အဲ့ဒါပွဲရီကန့်တက်ပြီးလုံးနိုင်တော့အခု order တွေကဘယ်လောက်တက်လဲ order တက်တယ်အဲ့လိုလေအဲ့လိုလေတက်တော့လေမရောင်းတာအရင်မလုံနိုင်ဘူးလားပြင်မှပြီးတော့လေအဲ့အဲ့နေမရဘူးတပတ်မှ၂ရက်ပဲပေါ့နော်အခုတော့ရက်ကိုအဲ့လိုတောက်ပေါ့တောက်ကြစနေဆိုပြီးတော့ပဲ၂ရက်တက်မှတ်တာတပတ်မှအဲ့၂ရက်ပဲပေါ့ဟုတ်အဲ့နေမှာကြော order ဘယ်နှပွဲလက်ခံအဲ့နေ order လဲလို့ပဲထိမ့်ပြီးလက်ခံအဲ့လိုအဲကိုလုံနိုင်တယ်လောက်ပဲပေါ့နော်မဟုတ်အဓိကအရန်များွားလို့ရှင်လေလေဟိုလိုက်ရရပါနည်းနည်းပြတ်သွားမှာတို့လေလောလုံလိုက်ရလို့ဟွာလေးဒါလေးလိုသွားမှာစိုးလို့ပေါ့နော်အဓိကတော့အဲ့လိုမျိုးလိုက်ရလဲဟိုမပြတ်စီခြင်းဘူးတကယ်လဲဟိုကောင်းကောင်းလေးလုတ်ချင်လို့ပါအဲ့ကြောင့်မလို့ဟိုအော်ဒါအကြီးတွေကိုကန့်တက်ပြီးတော့ပဲဟိုလက်ခံတာပါဒီဂျီဂျားရက်မှာကြတော့ဒီကိုဆရာသမားတွေကိုမိတ်ဆွေတွေကအဲ့လိုမျိုးမှာလို့ရှင်တော့ပို့ပေးတယ်အဲဒီအဓိက order လက်ခံတာတော့၂ရက်ထဲပါပဲဟုတ်ဟုတ်ဒါမန္တလေးလက်ရလားဒါပိုလေးတို့ကမန္တလေးမီးရှိမန္တလေးမီးရှိဆိုတော့ဟုတ်မီးရှိကတော့ဒီမန္တလေးမှာတော့ပို့ပြီးတော့နာမည်ကြီးရယ်ဆိုတော့အမှန်ပြောရရင်လေဘိုးကအမေကလှုပ်ကြွေနေရောလေအမေလက်ရပဲစားဦးရသေးလားအမေလက်ရပဲစားအရှန်ခောက်ဆွဲဆိုလဲအဲ့လိုအမေရဲ့အမြဲလှုပ်ကြွေရယ်အကုန်အမေကလှုပ်ကြွေနေရောလေအမေလက်ရပဲစားဘူးခါကြတော့ရှင်မေးရတယ်တငယ်ချင်းတွေကိုလေကိုကကို့အမေလက်ရမလို့ကြိုက်နေလားဗောနော်နင်တို့တကယ်ကြိုက်တာလားအားနာလားဗောတလားသူတို့မေးရသေးတယ်သူတို့တော့တကယ်ကောင်းနေပြောတာပဲမသိဘူးအာအကုန်လုံးကတော့အခုတော်တော်များလေအကုန်လုံးကဒီအပြင်ကနေဒီအားပေးတဲ့ customer တွေကလည်းအဲ့လိုတစ်ခါစားပြီးလို့ရှိရင်တော့သူတို့နောက်ထပ်နောက်ပတ်တွေပါလို့ order တွေသူတို့မှားကြတယ်။အ
အဲ့လိုဆိုတော့လေကြိုက်တယ်ဆိုတာနဲ့တော်တော်စိတ်ချမ်းသာနေပါပြီဒီလားအဓိကလေကြိုက်တယ်ဆိုတာနဲ့ပေါ့အရင်ဝမ်းသာနေပြီဟုတ်ကိုယ်တော်ဗမာဆိုင်တွေအဲ့ဒါလေးဆိုင်လေးဖွင့်ဖို့ရည်ရွယ်ချက်ရှိရည်ရွယ်ချက်ရှိတယ်အဲ့ဒါလေးလည်းတကယ်ကိုအကောင့်ထဲပို့ဖို့အတွက်အများကြီးလည်းစူးစမ်းပါမယ်လို့ဟုတ်အခုကဒီကိုဗစ်ညင်သွားလို့ရှင်တော့ပို့လို့စပြီးတော့အဲ့ဒါတရားလေးတွေရှာတာလေးတွေပြင်ဆင်တာလေးတွေဆိုလေးလားလောက်တော့ကြာပါဦးမယ်ဟုတ်အဲ့ဆိုဒါဆိုင်တစ်ဖက်ကပြင်ကြည့်မယ်ဆိုပေါ့မားကတ်တင်းပိုင်းဖြစ်နေမှာဟုတ်တယ်စီးရင်းတွေကိုင်းနေရအခုစီးရင်းတွေကိုင်းနေမားကတ်တင်းလုပ်နေရအဓိကအဲ့ဘိုးကြလေဒီဟိုကအစားတောင်းနဲ့ပတ်သက်ပြီးဝါသနာလည်းအရင်ပါရပြီးတော့လေအဲ့လိုနေတိုင်းလည်းပေါ့နော်တစ်မျိုးပြီးတစ်မျိုးလှုပ်ရှားဖြစ်တယ်ဆိုတော့အဓိကမမေကလည်းအရင်ဝါသနာပါတော့လေအဲကိုဝါသနာအမေဝါသနာပါတာရောကိုဝါသနာပါတာလေးရောလှုပ်ရင်းနဲ့အဓိကကဟိုအလုံးတိုင်းကဒါဂုံရှိတယ်အဲအလုံးဟူသမ ्या ဂုံရှိသွားပဲဆိုတော့တခြားအလုံးတစ်ခုကိုလည်းဟိုလှမ်းကြည့်ခြင်းနဲ့စိတ်နဲ့ပေါ့ဟုတ်စပြီးလှုပ်ကြည့်ရပါ